သောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာရှိသည်ဣတိပိမိမိနာသကာရဏေနဤသို့သစ္စာလေးပါးမြတ်တရားကိုမပေါမပြန်တရားမူဉာဏ်မြတ်ဖြင့်အတတ်ထင်သိမြင်တော်မူသည်အဖြစ်ကြောင့်လေသမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓဝေအမိတော်ကျေးဇူးတော်ဂုဏ်တော်တို့ဖြင့်ထင်ပေါ်ကျော်တော်မူပါ၏ဗျာဝါပိလနထနှိစ္စတသောယုတ်နံသင်္ကကထာပြုမြင်တသောယုတ်နံတန္တာပဋ္ဌာပြုလောင်တသောယုတ်နံဝိပရိနာမတံဖောက်ပြန်တသောယုတ်နံဟုဆိုသောဒုက္ခသစ္စာကိုလေးပိုင်းခြားခြင်းသိမြင်တော်မူပါ၏ဗျာဝါအာယုနထသန္တရာဝစီရေရ၌တဝဲခြင်းလေရအောင်အာထုတသောတနာနိရာဏတသန္တရာဝစီရေရ၌တဝဲလေခြင်းလေရအောင်ရွတ်ဆောင်တသောတနာတန်ယောကထသန္တရာဝစီရေ၌အမြဲဝဲနောင်ကြည်တော်တသောတနာပလီဝရတသန္တရာဝစီရေကမသွားရတာမြင်နောက်ရှက်သောတနာဟုဆိုသောသမုရိယသစ္စာကိုလေးပေကွာသုတ်သိမြင်တော်မူပါ၏ဗျာဝါနိတရဏတသန္တရာမှာထွံ့မြောက်ရာဖြစ်သောနိဗ္ဗာန်ဝိဝေကထာကိလေသာတို့မှစိတ်ရဖြစ်သောနိဗ္ဗာန်အသင်္ကတထာမပြုတ်မပြင်းရဖြစ်သောနိဗ္ဗာန်အမတ္တထာမသိရဖြစ်သောနိဗ္ဗာန်ဟုဆိုသောနိရောဓသစ္စာကိုလေးမျက်မှောက်ထင်သိမြင်တော်မူပါ၏ဗျာဝါနေယနိကထာသန္တရာမထွတ်မြောက်အကြောင်းဖြစ်သောမဂ္ဂင်ဟေဒုဋ္ဌနိဗ္ဗာန်သို့ရောက်ကြောင်းဖြစ်သောမဂ္ဂင်တသနရနိဗ္ဗာန်ကိုမြင်နိုင်သောမဂ္ဂင်အဓိပတိယထာဆိုရတတ်သောမဂ္ဂင်ဟုဆိုသောမေဃသစ္စာကိုလေးပွားများအထောက်၍ပြီးတော်မူပါ၏ဗျာဧတုဒုက္ခသမုဒယနိရောဓနှင့်မေဃသစ္စာစကြောင်းများကိုဆရာမဆိုအလိုလိုလျင်ဟိတ်ဘောနိုင်တမပေါင်းမပြန်မြင်မှုဉာဏ်မြတ်ဖြင့်အတတ်ထင်သိမြင်တော်မူသည်ဖြစ်ကြောင်းလေသမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓဟူသောအမိတော်ကျေးဇူးတော်ဂုဏ်တော်တို့ဖြင့်တင်မော